သူ့ဘဝမှာအမှတ်တရဖြစ်သွားခဲ့တဲ့ညပါသူဟာခရီးသွားလုပ်ငန်းနဲ့ပတ်သက်ပြီးအလုပ်ကိစ္စနဲ့ဒီဟိုတယ်ကိုရောက်လာခဲ့တာပါဟိုတယ်ကအပြင်ပန်းကြည့်ရင်တာမန်ဟိုတယ်တစ်ခုလိုပါပဲဒါပေမဲ့အတွင်းပိုင်းမှာတော့သမိုင်းကြောင်းနဲ့လျှို့ဝှက်ချက်တွေကစိတ်ဝင်စားဖို့ကောင်းနေပါတယ်ဟိုတယ်ရဲ့လူကြိုက်များတဲ့ဒဏ္ဍာရီတစ်ခုကဒီဟိုတယ်မှာနှစ်ပေါင်းများစွာပျောက်ဆုံးနေတဲ့အခန်းနံပါတ်404ပါအဲ့ဒီအခန်းကိုဘယ်သူမှမဖွင့်ဘူးလို့ဆိုကြတယ်ဒါပေမဲ့ကိုအောင်ကစူးစမ်းလိုစိတ်နဲ့အဲ့ဒီအခန်းကိုဝင်ကြည့်ဖို့ဆုံးဖြတ်လိုက်တယ်ညနေ10:00နာရီကျော်မှာကိုအောင်ဟာအခန်းနံပါတ်404ရဲ့တကားကိုဖွင့်လိုက်တယ်။တကားကကြဲကြဲပြန့်ပြန့်ဖွင့်သွားတဲ့အခါအတွင်းမှာမှောင်မိုက်နေတဲ့အခန်းတစ်ခန်းကိုတွေးလိုက်ရတယ်။လေတွေကအေးဆက်နေပြီးဘယ်ကနေလာမှန်းမသိတဲ့အသံတွေကိုကြားရတယ်။ကိုအောင်ကမီးခလုတ်ကိုဖွင့်လိုက်တယ်။ဒါပေမဲ့မီးမလင်းဘူး။အခန်းထဲမှာရှေးဟောင်းပရိဘောဂတွေမှန်ကွဲတွေနယံမှာရေးထားတဲ့စာသားတွေကိုတွေ့ရတယ်။စာသားတွေကမင်းဒီမှာမနေသင့်ဘူးထွက်သွားဆိုတာမျိုးတွေပါကိုအောင်ကစိတ်ထဲမှာကြောက်စိတ်တွေဝင်လာပေမဲ့သူ့ကိုယ်သူအားတင်းပြီးဆက်လက်လာဖို့ဆုံးဖြတ်လိုက်တယ်အခန်းရဲ့နောက်ထပ်တနေရာမှာဓာတ်ပုံတွေစာအုပ်တွေပစ္စည်းတွေကိုတွေ့ရတယ်။ဒါတွေကဟိုတယ်ရဲ့သမိုင်းကြောင်းနဲ့ပတ်သက်နေပုံရတယ်။ဒါပေမဲ့ရုတ်တရက်နောက်ကျောမှာလူတစ်ယောက်ရဲ့အတန်ကိုကြားလိုက်ရတယ်။ကိုအောင်ကလှည့်ကြည့်လိုက်တဲ့အခါဘာမှမမြင်ရဘူး။ဒါပေမဲ့လေထဲမှာတဆက်ဆက်နဲ့ရှူရှိုက်တန်တွေကိုကြားရတယ်။အဲ့ဒီအချိန်မှာကိုအောင်ကဒီအခန်းဟာတာမန်အခန်းတစ်ခန်းထက်ပိုနဲ့နေတယ်ဆိုတာသိလိုက်ရတယ်။သူဟာဒီအခန်းထဲမှာဘယ်သူမှမသိတဲ့လျှို့ဝှက်ချက်တွေကြောက်စရာကောင်းတဲ့အတိတ်တွေရှိနေတယ်ဆိုတာနားလည်သွားတယ်။ဒါပေမဲ့သူထွက်ဖို့စူးစမ်းတဲ့အခါတကားကပိတ်သွားပြီးသူ့ကိုပိတ်မိနေစေတယ်။အဲ့ဒီအခန်းထဲမှာကိုအောင်ဟာဘယ်သူမှမသိတဲ့အတိတ်ရဲ့လျှို့ဝှက်ချက်တွေကိုရင်ဆိုင်ရတယ်။သူဟာဒီအခန်းထဲမှာဘယ်သူမှမသိခဲ့တဲ့ဖြစ်ရပ်တွေကိုမြင်တွေ့ခဲ့ရပြီးသူ့ဘဝအတွက်ကြီးမားတဲ့သင်ခန်းစာတွေကိုရခဲ့တယ်။